Okay ခုကျွန်တော်ဒီ tutorial 9မှာ tutorial 8က8ကနေပြီးတော့ဆက်ပြီးတော့8ဆက်သွားကြည့်အောင် Okay class IP address class ABCD E ပြောခဲ့တယ် class A ရဲ့အစ B ရဲ့အစ C ရဲ့အစ D ရဲ့အစ E အစပြောခဲ့တယ်ဟုတ်ပြီအဲ့တော့အခုက A ကစပြီးချင်း A ကဘယ်မှာဆုံးလဲဆိုတာပြောဖို့ကြံသေးတယ် Okay အဲ့တော့လွယ်လွယ်လေးပဲ class B ရဲ့အစသည် 128.0.0.0 ဖြစ်တဲ့အတွက် class A ရဲ့အဆုံးသည် 128 မတိုင်ခင်ကဘယ်လောက်လဲဆိုရင်127 okay dot 0မဟုတ်ဘူးเนาะ127.255.255.255 ဒါ class A ရဲ့အဆုံး okay အဲ့တော့ကျွန်တော်တို့ဒီကပြောခဲ့တယ်8 bits okay 8 bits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  ရှိရ okay 8 bits ဆိုလို့ရှိရင်0000ကနေစပြီးတော့1111မှာဆုံးတယ် right အဲ့တော့သူ့ရဲ့အစ range က0 to 255 okay အဲ့တော့ class A အစသည်0000 all the way to 127.255.255.255 ဘာပြောလဲဆိုရင်0000 0001 0002 then ပြီး000255အဲ့ဒါပြီး25ပြည့်ပြီးရတဲ့0010 11 12အဲ့လိုနဲ့127 25 25တိကြားထဲမှာရှိပြီ okay ဒါအစဒါအဆုံး class A အတွက်ဟုတ်ပြီအဲ့တော့ class B ဆိုလို့ရှိရင် class C အစသည်192 so class B ရဲ့အစသည် 191.255.255.255 okay အဲ့တော့ class C သည် D သည်224မှာစရတဲ့အတွက်ဒါစီ2 3 right dot 255 dot 255 dot 255 that's the class C okay class D so 240 မှာစရဆိုတော့239 right dot 255 dot 255 dot 255 class E ဆိုအစသည်24000 ဆိုတော့ so class E ရဲ့အဆုံးသည် 255.255.255.255 ဟုတ်ပြီနော် okay အဲ့တော့ဒါဆိုရင် class A B C D E ရဲ့ IP address ကိုသဘောပေါက်သွားပြီ okay အဲ့တော့အတူချုပ်အနေနဲ့ပြန်ပြောမယ်ဆိုလို့ရှိရင် okay ဒီကောင် summarize နေပြောမယ်ဆိုလို့ရှိရင်ဘယ်လိုမှတ်လို့ရလဲဆိုရင်ဒီမှာဒီသူ့ရဲ့ပြောင်းတဲ့နေရာလေးကဒီနေရာလေးပဲ okay 0လာမယ်00လာမယ်ပြီးရင်10လာမယ်ပြီးလို့ရှိရင်110လာတယ်ပြီးရင်1110လာတယ်ပြီးရင်111လာတယ်ဟုတ်ပြီနော်ကျန်တဲ့ဟာတွေကအကုန်လုံးမစီစီတွေအဲ့တော့ class A B C D E ကိုအလွယ်မှတ်တဲ့နည်း okay လွယ်မှတ်တဲ့နည်းရမလို့ဆိုရင်ဒီမှာ class A ဆိုရင်ပြန်နေစားဆိုရင် like 0 right class B ဒီ 10 class C ဒီ 110 class D ဒီ 1110 class E ဒီ 11110 right ဒါနောက်က0တွေကျွန်တော်မရေးတော့အဲ့တော့ class A စာဒီ0ဆိုတော့ okay 0.0.0.0 class B ဒီကောင်ဒီ2 to the power 7ဆိုတော့ဘယ်လောက်ဖြစ်မလဲဆိုရင်128.0.0.0 class C ဒီ 192 okay dot 0.0.0 class D ဒီ2 to 4နဲ့စားတယ် right class E ဒီ240နဲ့စားတယ်အဆုံးကဒီမှာ
255 255နဲ့ဆိုရင်128မတိုင်ငယ်127 so 127 255 255 okay အဲ့လိုနဲ့ဒီ IP address class A class B class C class D class E ရဲ့အကြောင်းကျွန်တော်သိသွားတယ် all right okay so see you on the next tutorial